ယောမ14အငယ်9မှာပေါ့နော်ဟုတ်ဆရာဆိုတော့ရှင်ပေါလုကပြောနေ့ရက်တရက်နဲ့တရက်ကနောက်တရက်ထက်ပိုမစားပါဘူးတချို့လူရတော့သာရထင်တယ်တချို့တော့မစားဘူးလို့ထင်ကြတယ်ပေါ့နော်မိမိစိတ်သဘောကျပါစေတဲ့သူကတော့ပြောထားတယ်နော်ဆိုတော့အဲ့ဒါကိုဆရာနည်းနည်းလေးရှင်းပြပါလားတကယ်ပဲတရက်ပိုစားလားတူပဲမဟုတ်လားရှင်ပေါလုပြောတာနေ့ရက်တရက်မြတ်တယ်လို့အချို့ကစိတ်ထင်တယ်အချို့ကကျတော့မထင်လူတိုင်းစိတ်သဘောကျပါစေတဲ့နေ့ရက်ကိုစောင့်တဲ့သူကလည်းတခင်ဖះကိုထောက်ရှုပ်ပြီးတော့စောင့်နောက်တစ်ခါစားတဲ့သူကလည်းတခင်ဖះကိုကျေးဇူးတော်ချီးမွမ်းကျေးဇူးတော်ထောက်တဲ့စိတ်နဲ့စားတယ်အဲ့ဂျမ်မိုက်ကနေ့ရက်တည်းမကဘူးအစားတောင်းနေမှာသက်ဆိုင်တယ်အဲ့အစားတောက်ကဘာလို့လဲဆိုတော့ပထမဆုံးဂျမ်မိုက်မှာယုံကြည်အားနဲ့သူကအသီးရွက်ကိုပဲစားတယ်ယုံကြည်အားကြီးတဲ့သူကရှိသမျှအားအကုန်လုံးစားတယ်အဲကြောင့်ဆိုတော့ဂျူးတွေကပြောင်းလဲလာတဲ့ခါမှာဒါကရုပ်တုစင်တုတွေကဘာမှအသက်မရှိဘူးဒါကြောင့်သူတို့ရှိမှရှိတဲ့ဟာတွေငါတို့ဘိုက်ဆိုင်ပဲအချိန်ဆက်စားလို့ရတယ်ဆိုတာဒါပေမဲ့တပားမျိုးသားတွေဟာဒါရုပ်တုရှိမှပူဇော်ပြီးသားကြီးလားမသိဘူးဒါရုပ်တုနဲ့အဲ့ဒါကိုစားလိုက်ငါတို့ရုပ်တုနဲ့ဆက်ဆံရကြီးဖြစ်သွားမယ်ဆိုတော့တပားမျိုးသားတွေအသီးရွက်ပဲစားကြတယ်အခန်းငယ်3မှာပဲဘာပြောထားလဲဆိုလို့ရှိရင်တရားနဲ့တရားမစစ်ကြောမစင်ကြနဲ့စားလဲသူကမစားလဲသူမစစ်ကြောမစင်နဲ့မစားလဲသူကစားလဲသူမစစ်ကြောမစင်နဲ့ဒုတိယဘာလို့တပားမျိုးသားတွေကိုမင်းတို့ကဘာလို့ဒီရုပ်ထုရှိမှပူဇော်ရဟာမစားရရတယ်ဒါရုပ်ထုတွေဖြစ်တယ်ဒါမှပြောနေသူတို့ကလည်းဖျားသခင်ကိုထောက်ရှုပြီးတော့ဒါငါတို့စားလိုက်ရုပ်ထုကိုကိုယ်နဲ့တူမှာဆိုလို့ဆိုပြီးမစားတာတပားမျိုးသားတွေလည်းဂျူးတွေကိုဟာမင်းတို့ကဂျူးတွေဖြစ်ပြီးတော့ဘာလို့ရုပ်ထုနဲ့ဆိုင်တဲ့ဟဲ့အကြီးသွားလုံနေရုပ်ထုကိုယ်နဲ့တူတယ်မသိဘူးလားဆိုတော့တွားပြီးမဆွဆွဲနေလို့ပြောတာနောက်တစ်ကြောင်းမှာအခုပြောတဲ့အရာလာတာပဲအခုပြောတဲ့အရာနေ့ရက်တရက်မြတ်ဒီလူချိုးစိတ်တွေလူချိုးမထင်လူတိုင်းမိမိစိတ်သဘောကြပါစေဒီနေ့ရက်ကလည်းဘာနဲ့ပဲဆိုင်ရမှာလဲဆိုတော့ရုပ်ထုနဲ့ပဲဆိုင်ရမယ်အဲ့ယောမခင်မှာယောမတွေကလည်းထူးဆန်းတယ်တပတ်မှာ9ရက်ရှိတာကိုပထမ Sunday ကနေနောက်ဆုံး Saturday ထိယောမနှစ်ဖရားရဲ့နာမည်ကိုတက်တာ Sunday ဆိုတာနေဂျိုအုပ်စိုးတဲ့နေဖရားကိုကိုယ်ရယ်နေ Monday ဆိုတာလဂျိုအုပ်စိုးတဲ့လနှစ်ဖရားကိုကိုယ်ရယ်နေနောက်ထပ်9ရက်စလုံးကလည်းဂျိုကပိုင်းဂျိုအတိအဂျိုကိုလုံးမှာရှိတဲ့နှစ်ဖရားကိုဘယ်နှစ်ဖရားကိုကိုယ်ရယ်နေဆိုတော့ထားကြတယ်ဥပမာ Tuesday ဆိုလို့ရှိရင် Tyra ဆိုတဲ့စစ်နှစ်ဖရားကိုကိုယ်ရယ်နေ Wednesday ဆိုလို့ရှိရင် Odin Wooden ဆိုတဲ့ဖရားတို့ရဲ့ဘယင်ကိုကိုယ်ရယ်နေ Thursday ဆိုလို့ရှိရင် The God of Thunders Thor ဆိုတဲ့မိုးကြိုးနှစ်ဖရားကိုကိုယ်ရယ်နေ Friday ဆို Frigga လို့ခေါ်တဲ့အချစ်နှစ်ဖရားကိုကိုယ်ရယ်နေနဲ့ Saturday Satta ဆိုတာ Agriculture လို့ခေါ်တဲ့တောင်ယာစိုက်ပျိုးရေးဖရားကိုကိုယ်ရယ်နေဆိုတော့ထားတာအဲ့နေ့လိုမျိုးအဲ့လိုမျိုးတပတ်မှာ9ရက်လုံးဖရားတွေအတိမဲ့ပြုတဲ့နေ့တွေထားလို့မျိုးပဲတနစ်မှာရှိတဲ့12လနာမည်ဇန်နဝါရီကနေဒီဇင်ဘာဒီနဲ့နတ်ဖျားနာမည်တွေနဲ့ပေးထားရောမအတင်းတော့မပြောင်းလဲခင်အဲ့ပွဲနေ့လားနေ့တွေစောင့်ထင်းခဲ့ကြတယ်သူတို့ကဘာတွေလုပ်ရဆိုရှင်အချို့သောပွဲနေ့တွေမှာအစာရှောင်ခြင်းအပြင်ဘယ်နဲ့ကိုကိုးကွယ်ရရောက်အချို့သောနေ့တွေမှာမင်္ဂလာဆောင်လို့ရှိရင်အချစ်နတ်ဖျားပြုစုဆောင်ရှောက်မှုကိုခံရပြီးတော့အချစ်ရက်တည်မြဲတယ်အချို့သောဘယ်နေ့တွေမှာအယောင်းဝယ်လုပ်လို့ရှိရင်ဘယ်နတ်ဖျားပြုစုဆောင်ရှောက်မှုကိုခံရပြီးတော့အယောင်းဝယ်အောင်မြင်တယ်အချို့နေ့တွေမှာလေယာစိုက်ပျိုးလုပ်လို့ရှိရင်တောင်ယာစိုက်ပျိုးလေဖျားကကွဲကစောက်မှခြင်းအပြင်အဲ့လေယာဖြစ်ထွန်းတယ်အချို့နေ့တွေမှာအယောင်းဝယ်စပြီးအချို့နေ့တွေမှာစီးဝဲမယ်ဆိုလို့ရှိရင်အဲ့စီးဝဲတဲ့အရာကိုဘယ်နှစ်ဖျားကအစည်းအဝေးအကြံစီကိုထမြောက်စေတယ်ဆိုတာရှိတယ်အဲ့တော့ဘာဖြစ်လဲဆိုတော့အဲ့အယူဆတွေကနေပြောင်းလဲလာတဲ့သူအဲ့တော့သူကနေ့ရက်တစ်ရက်ကိုမြတ်တယ်လို့သူကထင်လိုက်တယ်အဲကြောင့်အဲ့နေ့တွေကပို့ပြီးမြတ်တယ်အဲ့နေ့တွေအဲ့ဖျားကိုကိုးကွယ်လို့ဆိုတော့အဲ့ကြောင့်အဲ့နေ့တွေမှာကြာလို့ရှိရင်ဓမ္မအစည်းအဝေးပဲလုပ်မယ်ဆိုရင်သူကမလုပ်ဘူးငါတို့အတူစီးဝေးမယ်မဟုတ်ဘူးအဲ့နေ့ကိုစီးဝေးလို့မရအဲ့နေ့ကိုစီးဝေးအဲ့ဖျားတွေကိုးကွယ်တယ်တူတယ်ဆိုတော့မလုပ်ကြဘူးအဲ့တော့တရက်ကိုမြတ်တယ်လို့သူတို့ကထင်တယ်ဒီဘက်ကလည်းဂျူးတွေကဟာမြတ်တာမှမဟုတ်တာအဲ့ပွဲတွေကအလကားပဲလို့ထင်တယ်ဒါပေမဲ့ရတယ်လူတိုင်းမိမိစိတ်သဘောကျပါလေသူတို့ကလည်းဖျားကိုမကိုးကွယ်ရကြမှာဆိုလို့မလုပ်တာဒီဘက်ကလည်းဒါကြီးကဆိုင်မဆိုင်တာဆိုတော့မလုပ်တာအဆင်ပြေတယ်နောက်တစ်ခုကကျတော့နေ့ရက်ကိုစောင့်နေသူကလည်းတခင်ဖျားကိုထောက်တဲ့စိတ်နဲ့စောင့်နေမစောင့်တဲ့သူကလည်းထောက်တဲ့စိတ်နဲ့မစောင့်နေတယ်အဲ့တကယ်တော့စောင့်နေလို့တုံးတာမဟုတ်ဘူးဆရာယူတက်တန်ကကင်းချင်းကိုယူလိုက်တဲ့အခါမှာဘာသာပြန်တဲ့အခါမှာကင်းချင်းမှာရေးထားတာragat လို့ ragat ကြီးပဲစောက်ထောက်တာကြီးပဲ၄ချိန်ရေးထားတယ်အဲ့ထောက်တာကြီးပဲ၄ချိန်ဟာကိုသူကအချို့သောအရာလေးမှာစောင့်ဆိုပြီးတော့သူကပြောင်းလိုက်တာဟိုလှဝအောင်လို့စကားကိုတကယ်တော့နေ့ရက်ကိုထောက်တဲ့သူကလည်းတခင်ဖျားကိုထောက်တယ်နေ့ရက်ကိုမထောက်တဲ့သူကလည်းတခင်ဖျားကိုသိတဲ့စိတ်နဲ့မထောက်ပဲနေတယ်လို့ရေးထားတာ ragat ကြီးပဲလေးလုံးသုံးတာ King James version New King James version ကျန်တဲ့ဟာတွေအကုန်လုံးကထောက်တာပဲရေးထားတယ်ဒါကြောင့်လို့တပားမျိုးသားတွေကနေ့ရက်ကိုထောက်တယ်ဒီဟာတွေကိုအဲ့နေ့မှာအဲ့ဒါတွေသွားလုပ်လိုက်အဲ့ဖျားကိုကိုးကွယ်ရကြတယ်အဲ့ဒါကလည်းတခင်ဖျားကိုထောက်ရှုပြီးတော့သူကလည်းလှုပ်တာဖျားသခင်ကိုလည်းကိုးကွယ်မယ်ဒါတွေမကိုးကွယ်ဆိုတော့ဂျူးတွေကလည်းဒါတွေကလှုပ်ဆက်မှမလို့တာထောက်ဆရာမလို့ဆိုတော့လှုပ်တာဒါကြောင့်မို့အဲ့ကျမ်းပိုက်ကဥပုံနေ့ကိုလည်းပြောတာမဟုတ်အစာရှောင်တဲ့နေ့တွေကိုလည်းပြောတာမဟုတ်ဘူးနေ့နန်နေပေါ့နော်နတ်ဖျားနေ့နန်နေအရင်တော့ရောမရဲ့နတ်ဖျားနေ့နန်နေရက်တပတ်လတွေကိုပြောတာဖြစ်တယ်ဆရာဆိုတော့ဒါတော်စိတ်ဝင်စားဖို့ကောင်းတယ်နော်ဟုတ်တယ်ဆိုတော့ဒါကတော့သူ့ရဲ့ဘိုးဘေးပြီးပြန်အဲ့လိုနတ်ဖျားရဲ့နှိမ့်နံတယ်အခုအချိန်မှာလဲကျွန်တော်တို့မြန်မာပြည်မှာဆိုလဲဗုဒ္ဓဘာသာနိုင်ငံမှာအဲ့နှိမ့်နံတွေသူတို့တော်တော်အစွဲပြုပြီးတော့သုံးတယ်နော်အဲ့နှိမ့်နံတဲ့အစွဲတွေဒီမှာပြောထားတာနော်ဟုတ်တယ်ဆိုတော့